American Tamra Obama ha, Myanmar naingan ye siwa ye lu mu ye ne pe ga payitat taung jaw ko Yangon tet kato pwe nin tapin khan ma ma meigon pyo cha khe ba de RFA tadin taung ma ngain ngain pye ga akhu lo tadin pe po tha ba de shin Yangon tet kato pwe nin tapin khan ma ma American Tamra ye tamain win meigon ko Myanmar Democracy khong saung Thong Aung San Suu Kyi American naingan ja ye win ji Hillary Clinton sa de naingan daga ma tin sha de pauko re Komingo Nai, Gogoji, Ukon Tu, Ute U, Ujodu, Dada E Mount, Sare, Mima Nangaye, Lumuye, Siwaye, Gana Adidi Martin Share Dure Abawe, Praita Tatanjo, Tayaukevare. Tamara Obama, Mima Nangango Malage, Mimago, Mimalo Komala, Pamalo Komala Sura, Kabaga, Sanji Nigajaraba. American Tamaraga, Mango and Puemabe, Mimalo, Bibi Dada Mesa Keraba. Mr. Obama ga patthama song Myanmar naingan go la yauk de American tamara de ya one ne Yangon tak ka do ma akhu lo main kun pyo cha kwe ya de atwa imatan ma goun yu mi ba chang a sa chi bi Myanmar naingan go ba chaung la yauk ya de le so da go shin pya kae ba de This time must be different but this time change will come and will continue Aung San Suu Kyi wrote, "Fear is not the natural state of civilized man." I believe that. American Tamara Gurani, that general, Nanyanye, a Pionleu, a Lena Tarasa, Rauda, Popiare, Tengetalu, Myanmar, Idole, Winda Aya Pepare, Narguale, American Tamara Gurani, La Bida, Nopaima, Nanyanye, Pugin, Pionle Muria, Tida, Mindare, Tinshare, the Dote Murile, Pila, Le Melu, Nolene Bono. ကျွန်တော်တို့နိုင်ငံရဲ့အနေထားကပထဝီနိုင်ငံရေးရဟိုဒေတာတွင်းမှာအချက်ချာကြတဲ့နေရာမှာရှိနေတော့ဒီကျွန်တော်တို့နိုင်ငံရဲ့အပြောင်းလဲဟာဒေတာတွင်းကိုပါတက်ရောက်မှုရှိနေတယ်ဒါကြောင့်လည်းသူအလေးနဲ့ထားတဲ့အနေနဲ့ဒီလာလာလို့မြင်ပါတယ်ကျွန်တော်တို့နိုင်ငံမှာတဘာဝရင်းမြစ်တည်တဲ့အများကြီးရှိတယ်နောက်အလားလာကောင်းနေလည်းရှိတယ်အဲ့ဒီမှာအဓိကကအမျိုးသားပြန်လည်တင်းမြတ်ရေးကိုရရှိမှသာဒီမိုကရ
ဲ့ထားမိပါတယ်။ဩကျွန်တော်အကြိုက်ဆုံးအချက်ကတော့အချုပ်ချာအာဏာဟာပြည်သူပိုင်နေ။အဲအချုပ်ချာအာဏာပြည်သူပိုင်နေပြည်သူတွေကရွေးချယ်လိုက်တဲ့ပြည်သူကိုယ်စားလှယ်ပေါ့နော်ပြည်သူကိုယ်စားလှယ်ကပဲအုပ်ချုပ်တဲ့စနစ်ကိုသူတို့နိုင်ငံမှာလည်းကျင့်သုံးတယ်။တကမ္ဘာလုံးလဲဒီလိုကျင့်သုံးမှတိုင်းပြည်ကအေးချမ်းမယ်။တာယာမယ်တိုးတက်မယ်လို့ပြောရတဲ့အချက်လေးကိုကျွန်တော်အကြိုက်ဆုံးပါပဲ။အများကြီးရပါတယ်။ကျွန်တော်တို့မြန်မာနိုင်ငံဟာဒီမိုကရေစီလမ်းကြောင်းကိုသွားနေတဲ့နိုင်ငံပေါ့နော်။အဲ့မှာဘာရက်အိုဘားမားပြောရတဲ့စကားလေးတွေကကျွန်တော်တို့ဒီမိုကရက်တိုက်ဇေးရှင်းသွားနေတာမှာပြည်သူတွေတက်အင်မတန်ခွန်အားတစ်ခုပါပဲ။နောက်ပြီးတော့သူကနောက်ကျောင်းပြန်မလှည့်ဖို့လဲအမေရိကန်ပြည်တော်စုအနေနဲ့ကူညီပံ့ပိုးပေးမယ်လို့ပြောတော့အဲ့ဒီစကားဟာကျွန်တော်တို့အတွက်အများကြီးအားရှိပါတယ်။သူက theory အဖြစ်ပေါ့လေဒီ ethnic conflict တွေကိုကျွန်တော် reconciliation လုပ်ဖို့ဆိုတဲ့ process ကိုသူပြောတယ်။ဒါကျွန်တော် theory အဖြစ်လက်ခံပါတယ်။နောက်ဒါပေမဲ့ရခိုင်အရေးကို approach လုပ်တဲ့နေရာမှာတော့သူလွဲတယ်ဗျာတော်တော်လွဲတယ်။ဘာလို့ဆိုရခိုင်မှာဖြစ်တဲ့ကိစ္စဟာကျွန်တော်တို့ဟိုမြန်မာတပ်မတော်နဲ့ကရှင်နေပေါ့ဗျာကရှင်ရခိုင်နဲ့ဟိုမြန်မာနဲ့အဲ့လို ethnic conflict မဟုတ်ဘူးဗျာခင်ဗျာဒီကိစ္စအင်မတန်တော်တော်လေးရှုပ်ထွေးတယ်ရှုပ်ထွေးတဲ့အကြောင်းသူ approach ဟာရခိုင်ပြည်ရဲ့လက်ငင်းပြဿနာ reality နဲ့တော်တော်လေးကင်းကွာတယ်လို့ကျွန်တော်မြင်တယ်အဲ့တော့ကျွန်တော်တို့တောက်လျှောက်ပြောတယ်ဒီ Rohingya ဆိုတဲ့ကိစ္စပြဿနာမှာအမေ White House ဟာနည်းနည်းလေး bias ဖြစ်တယ်လို့ကျွန်တော်ထင်တယ်နော်အဲ့တော့ကျွန်တော်တို့ကတော့ဒီပြောတော့တဲ့အထက်မှာ democratic theory တွေနောက်ဗမာပြည်နဲ့ပတ်သက်ပြီးတော့အကောင့်မြင်တာတွေနော်ဗမာပြည်ရဲ့နောက်ကျောင်းမလှည့်ရေးဆိုတဲ့ကိစ္စတွေကိုကျွန်တော်တို့လက်ခံတာပါသဘောတူပါတယ်ဒါပေမဲ့ဒီရခိုင်ရေးမှာတော့ဥပမာပြောတော့တာတော့ကျွန်တော်တို့လုံးဝလက်မခံဘူးနောက်တစ်ခုကပိုးပြီးဝန်းနေဖို့ကောင်းတာကအဲ့ရိုဟန်ကြီးအရေးတဲ့ကျွန်တော်တို့ဗမာပြည်မှာပြည်တွင်းစစ်ငြိမ်းချမ်းရေးပြည်တွင်းစစ်ငြိမ်းချမ်းရေးပြဿနာတွေကျွန်တော်ဖယ်ရယ်ပြည်ထောင်စုတည်ဆောက်ရေးပြဿနာတွေပတ်သက်ပြီးတော့အဲ့ဒီဥပမာဟာမပြောခဲ့တဲ့အတွက်ကျွန်တော်တို့စိတ်မကောင်းဘူးနော်အဲ့ဒီရိုဟင်ဂျာကိစ္စတဲ့ဒီကိစ္စအင်မတန်ကြီးကျယ်ပါရိုဟင်ဂျာကိစ္စဆိုတာကဘာမှရှေ့ရှေ့ historically တကယ် groundless issue တခုပဲနော်အဲ့ဒါကြီးကိုသူက side လုပ်ပြီးပြောသွားတဲ့အတွက်ကျွန်တော်တို့တစ်ဖက်ကဟိုသူ့မိန်ကုန်းကြီးကနားထောင်ရတာတစ်ဖက်ကကျွန်တော်တို့အတွက်ဟိုနည်းနည်းလေးအကောင့်မြင်ဖြစ်တယ်လို့တစ်ဖက်ကလည်းတော်တော်လေးကျွန်တော်တို့တော်တော်စိတ်ထိခတ်ရတယ်နော်တော်တော်လေးစိတ်ပြတ်တယ်ဟုတ်ကဲ့ပါရှင်ဒါကတော့ American သမ္မတဘာရတ်အိုဘားမားရန်ကုန်တက္ကသိုလ်ဘွယ်နှင်းသဘင်ခန်းမမှာမိန့်ခွန်းပြောကြားသွားတာဖြစ်ပါတယ်အခုဆိုရင်သမ္မတအိုဘားမားဟာကမ္ဘောဒီးယားနိုင်ငံဖနမ်ပင်မြို့မှာပြုလုပ်နေတဲ့ ASEAN American ထိပ်သီးညီလာခံကိုတက်ရောက်ဖို့အတွက်ရန်ကုန်မြို့ကနေပြန်လည်ထွက်ခွာသွားပြီးဖြစ်ပါတယ်ရှင်